September ye she ye luang tat lo ya. Hi guys, alamwa mingla ba. Welcome back to Helen Vlogs.အလုံးတင်နေကြတာလေခြမ်းသာတဲ့နိုင်ငံတွေတွတ်တဲ့နိုင်ငံတွေဆိုလို့ရှိရင်အစားအစာစည်းလုံးတွေကအရင်ဈေးကြီးလို့ထင်ကြရတယ်ခင်ဗျာအဲ့တော့အဲ့ဒါဟုတ်မဟုတ်ဆိုတော့ကိုဟယ်လန်တို့ကဒီတက်ကြည့်ကြမယ်ဒီလိုကြည့်မှလဲဆိုတော့ဟယ်လန်ကဒီမြန်မာနိုင်ငံက City Mart Supermarket ကြီးအစားအစာစည်းလုံးရယ်ပြီးတော့ဒီ UK ကကြတော့ Tesco Supermarket ကြီးစားစားစင်းလုံးတစ်ခုကိုကြည့်ပြီးတော့ဟလန်ကနှိုင်းရှင်ကြည့်မှဖြစ်ပါတယ်။အရင်ဆုံးဟလန်ပြောချင်တာက UK ဆိုတာ first world country တခုပေါ့နော်။နိုင်ငံအရင်ချမ်းသာတဲ့နိုင်ငံသူတွေရဲ့လက်ခါရအရင်များတယ်ကွာ။အဲ့တော့ဒီနိုင်ငံရဲ့လူတရားရဲ့အခြေခံလက်ခါဆိုလို့ရှိရင်မြန်မာငွေနဲ့ဆိုရင်25သိန်း330ကျားရဲ့မှာရှိတယ်။မြန်မာနိုင်ငံကတော့သူကဒီ third world country ဖြစ်တယ်ပြီးတော့နိုင်ငံရဲ့ဒီအခြေခံလက်ခါဆိုလို့ရှိရင်လည်းမြန်မာငွေ2သိန်းကနေ4သိန်းကျားရဲ့မှာရှိတယ်ပေါ့နော်။တချို့ဒီတနေ့လုံးမှသိစားရတယ်ဆိုလို့ရှိရင်လည်းတလလုံးမှာသူတို့ရဲ့ဝင်ငွေကတသိန်းလောက်ပဲရှိရရှိရချို့ဆိုလို့ရှိရင် 8,000 လောက်လည်းရှိရရှိရပေါ့เนาะအဲ့တော့ဒီနိုင်ငံနှစ်ခုရဲ့ဂျားရဲကနေပြီးတော့အစားအစာစင်းလုံးတွေကဘယ်လိုရှိတယ်ဆိုတာကျွန်တော်နှိုင်းရှင်ကြမှာဖြစ်ပါတယ်အဲ့ဆိုလို့ရှိရင်စိတ်ဝင်စားလို့ရှိရင်ဒီဗီဒီယိုလေးကိုဆက်တိုက်ကြည့်ပေးပါအော်မစခင်မှာ Helen Nocturne Vlogs ကိုကြည့်ချင်လို့ရှိရင် Helen Vlogs Page လေးကို Like and Subscribe ထားပေးပါပြီးတော့ Helen ရဲ့ဒီ Instagram Account လေးကိုလည်း Follow ထားပေးပါလေးအရင်တိုက်နေတယ်ဒီမှာအဲ့ဆို Helen အခု Tesco သွားနေပြီเนาะဟဲ့နော်အသားစင်းနှုန်းတွေအရင်ကြီးကြီးရအောင်ကျက်ပောင်ကြီးဈေးနှက်ဆကွာ UK မှာပေါင်းအောင်နေရမြန်မာပြည်မှာ6,000 Oh my god UK ရဈေးပိုပေါ်တော့တမှတ်ပေးမယ်ဒီလိုဘူးလိုက်ကြီးဆိုရင်ပူတော်ဈေးပေါ်သေးရတကယ်ကြီးမှ3,000ပဲကျက်ရင်ပေါ်ကတော့ UK မှာဈေးပိုကြီးရအဲ့တော့မြန်မာကိုတမှတ်ပေးမယ်ကျက်တစ်ကောင်လုံးဆိုရင် UK မှာ1,300မြန်မာပြည်မှာ6,000ဈေးတော်ကွာပဲWhat line น่ะ UK มา9,900မြန်မာပြည်မှာ10,000တိတ်တော့မကွာဘူး What name you are England มา10,100မြန်မာပြည်မှာ11,200 10,000กว่าပဲဒါဆိုရင်လုတ်ပြီးသားနိုင်ယူညွှေးပြီးတော့တန်းစားယူမယ်သူကတော့အစိမ့်သက်ဈေးနည်းနည်းပို့ကြီးဒါတော့ What good ตาမြင်တဲ့အတိုင်းပဲ UK มาဈေးပို့ပေါ်တယ် What 30ตาကတော့မြန်မာပြည်မှာ200ကြီးများအောင်ဈေးပို့ပေါ်နေပါလားဟိုတွေ့တာနိုင်ငံအသားတွေကပို့ပြီးဈေးသက်တာအချို့ဆိုလို့ရှိရင်ဒီမှာ discount တွေဈေးချိုရတာတောင်ရှိတယ်ပမ္မတတို့ UK မှာရှိရပဲပြရတယ်မြန်မာပြည်မှာတော့2,000နဲ့နွားတို့လည်း UK မှာအများကြီးဈေးပိုပေါ်ရယ်ပီဇာတစ်ချက်ကိုမြန်မာငွေ3,000ဝန်းရှိရယ်ဟိုးအရင်တန်တယ်ဒီမှာ King Prawn ကို medium size လေးရ UK မှာ9,000နဲ့ seafood တွေက UK မှာဈေးပိုကြီးမယ်ထင်တယ် UK က sausage ကတော့တစ်ထုပ်ကို2,000မြန်မာပြည်က CP ကတော့တစ်ထုပ်ကို2,300ကျိုးကတော့ဈေးသိမ့်မကွာဘူးတူတူပဲ Helloပန်းမွေးစင်ရော UK မှာ930မြန်မာပြည်မှာ1,500ပန်းမွေးဖြူကတော့ဈေးတူတူပါပဲပန်းမွေးက UK မှာဈေးပိုကြီးရယ် UK မှာတချို့တီးရွက်တွေကဈေးပိုများတယ်နော်ဒါမုံလာဥစည်းဆော့ဆော့ဆယ်ထိရော UK က10မှတ်နဲ့မြန်မာပြည်က9မှတ်ဖြစ်နေပါတယ်တစ်သွန်နီက UK မှာ1,450မြန်မာပြည်မှာ940အဲ့တော့မြန်မာပြည်ကတမတ်ထက်ရတယ်တစ်သွန်ပြည်လည်း UK မှာဈေးပိုများတယ်မော်ရောမြန်မာပြည်မှာတော်တော်ဈေးများပါတယ်။ဒါလီယာအလူးအလူးအမလီတခွားတိက UK မှာတခြားအောင်1,200အောင်မှာဒါပေမဲ့ size ကတော့ UK မှာအများကြီးပိုကြီးရယ်၃နှစ်သားကပိုကြီးမယ်တင်တယ်။ကဲန်းကျင်လေးကတော့ UK မှာဈေးပိုများနေပါတယ်။ဟိုစီက UK မှာရန်ဈေးပေါ်တယ်။နောက်ဆုံးတော့ UK က73မှတ်နဲ့မြန်မာပြည်ကိုနေမှာပါဘူး။UK မှာလေတချို့အသီးရွက်တွေရောအရန်ဈေးကြီးရယ်တို့ဒီမှာမဆိုင်တဲ့ဟာတွေမဟုတ်လားမသိဥမာကစွန်းရွက်ဆိုလို့ရှိရင်လေဒီတစည်းဆိုတာနည်းနည်းဘယ်လောက်တစည်းပေါ့နော်အဲ့တစည်းကိုမြန်မာငွေ10,000လောက်ပေးရတယ်အဲ့ဒါကြတော့အရန်ဈေးကြီးရယ်ကွာဒါပေမဲ့အမျိုးကကြတော့အမြင်စားစရာမလိုဘူးလေအဲ့တော့ဟန်တော့မစားဘူးဈေးကြီးကို UK မှာကစွန်းရွက်ဘယ်တော့မှမစားဘူး UK မှာဆောက်ရောက်တဲ့ကစွန်းရွက်ကိုနှစ်ခါလားပဲစားဘူးလေဈေးကြီးလို့အဲ့ဒါဒီနေ့ရှင်ပြရတာစူပါမားကတ်ကစင်းလုံးတွေကိုရှင်ပြရတာပေါ့နော်မြန်မာနိုင်ငံမှာဆိုလို့ရှိရင်အဲ့လိုမျိုးဈေးတခြားဈေးမှာတောက်လို့ရှိရင်ဈေးကပို့ပြီးပေါ့ရင်ပေါ့မှာပေါ့နော်ဒီမှာဆိုလို့ရှိရင်လည်းအဲ့လိုမျိုး wet market တွေမှာဝယ်လို့ရှိရင်ပို့ပေါ်တယ်ကွာအဲ့ကြောင့်ဒီနေ့ဈေးနှုန်းကတော့စူပါမားကတ်က level ဈေးနှုန်းမှာ
เราคุยกันมาซ่าซ่าเลยเพราะเราสีปอเลยส่วนแล้วตัวเองล่ะที่มาใส่มาซ่าลูกชิ้นเนาะสีนี้เนี่ยจีเลยแต่ไอ้มาซ่าซ่าลูกชิ้นยังสีปออ่ะยูคิมาสภาพเรื่องลูกชิ้นนี่แต่เราปังแต่ยาอุ้มอ่ะยามังวีติงคุยเราชิ้นลูกชิ้นยูคิมาไอ้สีสภาพเรื่องอะไรเรายูคิมาจ้าแต่พูดสินะเนี่ยดูให้เราซ่าซ่าจีเลยแต่เราไม่จ่ายดูด้วยแต่ใครพี่ไม่รู้ว่าบีเนาะที่นี่เนี่ยดูเลยซ่าซ่ากงจ้าจีกันตัววิงวี 0.5% เราไม่ใช่ส่วนยังสีปอเลยพี่ลี่ยังมาพี่มาเลยรวมยูกงเส้นตรงนี้แล้วมาเออรวมตัวอะไรเลยฮัลโหลดิฉันนายเชิญไปแล้วจีบีโอมาพี่มาเซจีเอ็กซ์เทน่าเซบอร์เทน่าส์ว่าเข้ามาใหม่เข็บปีบ้านเนาะเข็บปีกว่าฉันนั่งยันนี่วันนี้นะสรุปเช่นเลยมาพี่เซนุนายเชิญไปโอคนนี้เนี่ยนายเซจีลาเซบอร์ลาส์ว่าไปบ้าอะลุงกูอ่ะ see you again next video bye bye เข็บคือฮัลโหลทัศน์ก็เนี่ยเปลี่ยนอะไรฮัลโหลซีรีส์ของเราเนี่ยเข็บสรุปยังรู้เช่นคู่บิ๊กคู่เช่นจีบไหมเนาะฮัลโหลคู่จีบกันปงยังอะไรเดี๋ยวหายอ่ะชั่วหายอ่ะเสียบปอนด์ดูเว้ยไอ้เจ้ามันดีดีไอ้ยังมาเสียเลยจีอ่ะเพื่อให้ให้สาวเออมุกตัวเองสาวได้โอ้โหเห็นได้ไหมตาฮันนี่มาโดนเรื่องขับบวยละเด้ไม่สาวเลยสาวได้โอ้โหควิกพิกนิกไทม์ฮันนี่มาไทม์มีอะไรขนาดมันซ้ำ My favorite comment of the week